قال ما بعدني ان فعل عليها فرس ابن كلي قال ذكري كونه يأكل سجنه يقول لا بيد وسطي كانوا لاي برهان ยาวิยันธรรมะตะเถอะคันธะเวโหจะอัตโตปะคันยะเทตนาเตยังโยอิริยะตะวะตะเถอะคันธะโหชิโกนะเถนะสนองยะมะยะอิมหาธรรมนาโกอายุจุตาติจุเพราะสออัตโตวะระนะปะนามะอาทิตะตะหาโหยิสุปุโจจึงสัตติยะอัง ยอกาโกติหิเตยะมะเมยันกาลันตะโรโลติตุกะระณิเกรันตะโกโลกาหิตายานะโตนะโมมหากรุณิกะตะตะตายอมะโตวิริยะยะสาตะตะวะอิชันนาสีปาโลระจองตะโกมหาคะตะเถ นาถอมีญาเจชโลยะพะยาติธรรมวาติหิติกะเรนวาระเอกะติชาโลภิเณตะเณอะเมนิยะยิตะตัญญาปะระติงาอะสวะนะนาโตกาลังนี้อะติเจตัยนิตวาชีจาโลกาละปะโตโลกะอิเตยะตะนังโลกะอิอะโยสีวะอะโลกา อดีตเมียยามิโอสาตะเฉละเอ็งมามิตรจีมาตมีตาเนตถาสนีสัมมินีหุเจติชะเวงาเบอสุอังเคโตมุโลโกกระหนอเตยาชิยันติตันจุโกอะนุโตมุยาติชิภิเคนะเลชิเนนอัตตะสงเมยะนะโลอุสยังโกรออิเตมันิโล แต่เจ้าโลหะตานันติปัญญาสวายอมรู้แก่ชาลีมหาการณิกะธรรมโนอัญญะเวตาเกรุตนาชิเกมาธรุณาชินจิตตังโตตัมมะนะกะโนยัญญาสวาตะตะวะอิฉันนาสีปาโลละตองกะอะกุมังคะระติ นะโมยุติยังจอมมาเวปิยะวิกระหมิโยจุสิโกยินติอัตถะวะโนเสสะตะเวผิดมาเสยตะจีอาตุสาธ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 ุส
ඉදමාවී ඕමා නායති පඩා වචුනාලේ ඉනේ අපායේ ඔබී නාලේ යම අපායේ පයින් දොස්සක් දුචේ ධත් පිසි නසවේ පිසි දකුදේ දකුදේ ඉන්දිර බෝවාගේ දලොස්සක් සාරදී දලොස්සක් හරි වගේ සරවෝ තීසි නාලේ ආ applying level the new digital card in mobile wallet children chandiya ravi ko hotel room mein guest aur tayar ki karon mein chhu and then chira wama de ki chandiya ravi ko senye dauna dau re khan ma khana ko ro ga now you talk the computer for it so that for our when you know say that all of you now are sitting at it and you know can I go on now you are the trip or yeah the man is saying for that yes I am and the league and the other time share on and the dance sunset is in that one area who in the example is she ပထမဆုံးနေရာနဲ့သူဉာဏ်ကြီးကျယ်တော့ကျစားလို့ရအောင်
အစောစာကတည်းကရှိအောင်ကျေဝန်းတယ်ကျေဝန်းနေပြတ်တော့ရသဗျာရဲ့ဉာဏ်တော်ကြီးကြီးတဲ့တော့ပဋ္ဌာန်းကြီးကကျေသည့်အတွက်ကြောင့်ဘုရားရသဗျာရဲ့ဉာဏ်တော်ဟာပဋ္ဌာန်းကြီးမှာဘယ်လိုလို့ရောက်ရောက်နေချင်ပြီးတော့ပိဋိစေညာပါဝါဖြစ်ပေါ်စေတို့ပိဋိနေရှင်သောစိတ်တွေက ကျွန်တော်များပြားတဲ့ခန္ဓာကိုယ်မှာရှိတဲ့တွေးတွေသားတွေဖြူစင်ဝင်လို့စေတော့ခန္ဓာကိုယ်ကတောင်းကြီးတွေပြေပြေချတာဆောလရာစိတ်ကစားအကြောင်းရှိမိုင်းဘုံကာမဖြစ်ပါစိတ်ကြောင့်ဖြစ်ပေါ်လာတယ်အဲ့တော့ဓမ္မမုတ်တူတွေလည်းရှိတယ်ဒီကြည့်ဖြစ်နေတဲ့အချိန်မှာသူအသာအရာ ဒေါသဖြစ်နေတဲ့အချိန်အသားရောက်အတူအပြင်းမအယောင်လေးလေးလက်လက်မထွက်တော်သေးတဲ့ဒေါသဖြစ်နေတဲ့ပုဂ္ဂိုလ်ရဲ့အသားရောက်နဲ့ဒီကြည့်ဖြစ်နေတဲ့ပုဂ္ဂိုလ်ရဲ့အသားရောက်နည်းနည်းလေးမှသာပြီးတော့ပေါ်လာမျိုးရှိတယ်။ဒါကြောင့်ရောစိတ်ရောရတော့အမှန်တန်ရှင်းစင်ရည်ရဲ့ရောက်ခန္ဓာရောရှိတဲ့စိတ္တခါရုပ်တွေကအမှန်တောက်ပြောင်းပါတယ်။စိတ္တခါရုပ်တွေရဲ့အစွမ်းရောက် ကံစားဥစ္စာရိုးရိုးပါလည်းမိမိလေးမရှိတောက်တောင်းလာတော့ခန္ဓာကိုယ်မှာရှိတဲ့ရုပ်ခန္ဓာရုပ်ပိုင်းဆိုင်ရာတွေဟာအယောင်တလက်လက်အနေကြီးကျင်းတော့အယောင်တလက်လက်ဝင်ကြပါတယ်။ဒါကြောင့်ခန္ဓာကိုယ်ကသဒ္ဒါတော်ကိုရောစပြီးတော့သစ္စာရာပြင်ကိုရှိတဲ့အနေထားအယောင်တွေဟာဖိတ်ဖိတ်တောက်လာပြီးတော့ယောဂီတို့၆၀ဆိုတာဖြစ်တာ။ အာလောကိကရဲ့လည်းယောဂီတို့၆၀ဆိုတာနိနတိကသောဠိကဩရကပြေစိတ္ထပပ္ပတနာတဲ့ယောဂီတို့ရောက်ကြည့်တော့မြတ်စွာဘုရားရဲ့ခန္ဓာကိုယ်မှာအညိုရောင်အရှင်းရှိတဲ့သံသင်တို့မျက်လုံးကဲမှာရှိတဲ့အနေရောင်တို့မျက်ခုံးမွေးတို့စသဖြင့်မြတ်စွာဘုရားရဲ့တဏ္ဍာမှာရှိတဲ့အနေရောင်အညိုရောင်ရှိတဲ့အရာတွေက ဖိတ်ဖိတ်တောက်လာပြီးတော့ရောရောင်ကြော်လေးဖြစ်တယ်။တင်လို့တော့ဘာ။ဒါကံကိုယ်ရှိတဲ့အရေရုပ်ပါရုကသစ္စာပြရဲ့အစင်းကရွှေဝါရွှေရောင်လိုဝါဝင်နေတဲ့အစင်းရှိတော့အဲ့ဒီအစင်းကြီးဖိတ်ဖိတ်တောက်လာတဲ့အခါကျတော့ဝါရောင်ရှိ။ဘာလို့ရောပါရုကဒီချီလို ရောင်ကြီးရောင်ကြီးရောင်ဖြတ်တဲ့သွေးတော်တို့ကဒီလိုဒီရောင်ကြီးရောင်ဖြတ်တဲ့နှက်ခမ်းတော်တို့လက်ပွားတော်တို့ညီနေတဲ့အရာတွေကလည်းကိုပြီးတော့ညီရဲ့ပြီးသတ်ပါလာတဲ့ရောင်ကြီးရောင်ကြီးတို့ဖြတ်တာဒီလိုဒီတော်ကြီးကဩရတဆိုတဲ့ဒီရောင်ကြီးဟာတခုနဲ့တခုအဒီနဲ့အချင်းရောစားလိုက်တဲ့အခါကျတော့ပန်းအောင်ဖြစ်လာတယ်။ဒါဝဲမေစိတ်ထားတော့ပေါ်ပြီးတော့ မောင်းတော့ရောင်ကြီးတော်တို့တမန်ရတဲ့ပြန်လေးရှိတယ်ပေါ့။တော်ကြီးတော်ဒီလိုထွက်လာတယ်။အဲ့ဒီရောင်ကြီးတော်ငါမျိုးရောရှက်ပြီးတော့ထွက်လာတဲ့အခါကျတော့ပပပရာတို့ပြောလို့ပြည့်ပြည့်ထွက်လာတယ်။ဒီပြန်လေးရတော့ဒီလိုဆင်ကျင်လာတဲ့အခါမှာလက်ဆောင်ပြန်ရောင်ဟာအဲ့ဒါကမှစွန့်ရည်ချင်းချင်းတောက်ပါလာပြီ။ ပထမဉာဏ်ကလည်းကျေဝန်းတယ်အနန္တတရားလို့ဆိုတဲ့အတိုင်းပဲမကုန်နိုင်တော့အောင်ကျေဝန်းတဲ့ဒီဉာဏ်တွေကမှဉာဏ်ကျဆားတယ်လို့ကျဆားလို့ရ။ကျော်ဝတ်တဲ့ကံဉာဏ်ရံတာဝတ်တဲ့ကံဉာဏ်ဉာဏ်ဉာဏ်သိစေရသည်အတိုင်းညာရှိသလောက်သိရဉာဏ်ကြီးရတဲ့လိုက်ပြီးသိရတယ်။ကျော်ဝတ်တဲ့ကံဉာဏ်ရံတာဝတ်တဲ့ကံဉာဏ်လို့ဆို။ ခွန်ကြီးတို့ဒီမှာတော့သိစရာတွေကများပြီးတော့သိတဲ့ဉာဏ်ကအားနည်းတယ်ပေါ့။လက်ဆောင်များတဲ့သိစရာတွေများတဲ့တော့ဉာဏ်ကြီးရအကုန်လိုက်ပြီးသိတယ်ပေါ့။တော့ကြောင့်မှသိစရာများတာတော့အမှန်နဲ့ပေါ့။သို့တော့သိနိုင်တဲ့ဉာဏ်စွမ်းအားကသိစရာမှန်ကြလို့သိဖို့ဆိုတဲ့စွမ်းအားတော့ဉာဏ်ကြီးရဘူးပေါ့။အဲ့တော့ဉာဏ်ဆောင်များပေါ်လို့ရည်ရှိတော့ရာဝတ္တကံဉာဏ်သိစရာတွေဉာဏ်တော့များတဲ့တော့ ကောင်းတဲ့တဏှာနဲ့ဉာဏ်တော်ကြီးကလည်းလိုက်ပြီးတော့ကျေဝန်းနေတယ်။ဟောဒီပဋ္ဌာန်းကျမ်းကြီးကိုဆင်ခြင်လိုက်တဲ့အခါကျတော့
ဉာဏ်တော်ကြီးနဲ့သိကြအာရုံတွေဟာအဝင်ဝင်ချဖြစ်သွားလို့ခန္ဓာဆယ်ကြီးတွေကဥပမာပြတာလေအမဒန်ကြီးမားတဲ့ဝေလာငါးကြီးတွေကမြေချောင်းအင်းအိုင်ထဲမှာဆိုရင်ဘလူးကမတော့တာကုန်းတယ်ပုံမှာပေါ့တကယ်နဲ့ဓာကြီးတွေရတဲ့တော့ပြည့်ဝေလာငါးကြီးတွေဟာချောင်းချိုးပြီးတော့ကုန်းကျနေခုတကယ်ကြီးကအလွန်ကျယ်ပြီးအဲ့ဒါကြောင့်လုံးလုံးပြီးတော့ကျဆန်းနိုင်တယ်တဲ့အဲ့ဒါမျိုးလို့ပဲမြတ်စွာဘုရားရဲ့ဉာဏ်တော်ကြီးကတစ်ချမ်းချမ်းဆင်မြင်သုံးသပ်လိုက်တဲ့အခါမှာတစ်ချမ်းချမ်းကြီးရဲ့ကျေဉာဏ်တော်ကြီးရဲ့ချီအဝင်ဝေကျဖြစ်ပြီးတော့ပီတိကြီးချင်လာလိုက်တာချင်လာတဲ့ပီတိစိတ်ဆွမ်းအားတွေလိုက်ထုတ်လုပ်လိုက်တဲ့ရုပ်ဟာအလုံးစင်ကြယ်တန့်ရှင်းလာပြီးခန္ဓာကိုယ်ကပြိမ့်ပြိမ့်ပြိမ့်ရောင်ကြီးတော်ကြီးထွက်လာတယ်လို့ပြောတော့နော်အဘိဓမ္မာကောဉ္စံဆင်းရဲသုံးသက်တဲ့ယရဏကရတတ္တဟာယရဏဆံရောင်းတော်မှာနေထိုင်ရင်းမြတ်စွာဘုရားအဘိဓမ္မာဇတိကိုဆင်းရဲသုံးသက်ပြီးခေါတော်ရောက်တဲ့အခါကျတော့ဒီအဘိဓမ္မာတရားကိုဟောကြားဟောကြားတဲ့ကျောင်းမှာအဘိဓမ္မာတရားလေးမှာတော့အကျေဝန်းလို့ခက်ခဲဆုံးနယ်နယ်ဆုံးလို့ပြောတဲ့တခြားကျမ်းကိုနောက်ဆုံးမှဟောကြားတော်မူခဲ့အနန္ဒမယသမန္တပဋ္ဌာနာမိမိကလည်းဆုံးသတ်မရှိအောင်မိမျိုးစုံနဲ့ပရိပဋ္ဌာန်ချမ်းကြီးကိုလက်စွာဘုရားရဲ့တင်ကိုယ်တော်ညဟာမိမျိုးစုံနဲ့ခွဲခြားစိတ်ချပြီးတော့ဟောလိုက်တာမဆုံးနိုင်တော့အောင်ကျေဝန်းများပြတာပေါ့ကာဝိမာနကြီးမှာတက်ပြီးတော့ဟောတဲ့ပဋ္ဌာန်းကျမ်းကြီးကအခုဒီကလေးလူကြီးမှာမှတ်တမ်းတင်ထားတဲ့ပဋ္ဌာန်းကျမ်းနဲ့တောင်ရစွာကျောင်းနဲ့လို့ဆိုတာလူကြီးမှာရှိတဲ့ပဋ္ဌာန်းကျမ်းကရှင်သာရိပုတ္တရာမထေရစီစဉ်ပြီးတော့ထားတဲ့အကျဉ်းမျှတာဖြစ်တဲ့ပဋ္ဌာန်းကျမ်းပဲဖြစ်တယ်ခရံဘုရားကဝါစနာမေဘောတာရိပုတ္တရာခြေရာကဘောတဲ့လူကြီးလူတော်ကမှာပါရီအဘိဓမ္မာကျမ်းရဲ့အစင်ဟာအဘိဓမ္မာကျမ်းရဲ့စီရင်ထားပုံမှာရှင်သာရိပုတ္တရာမထေရရဲ့စီရင်ချက်တွေဖြစ်တယ်ရှင်သာရိပုတ္တရာကအစတင်လာတယ်လို့ပြောလို့ဆိုတာဒါတွေကမှဟောတဲ့တရားဆိုရင်ကြီးတယ်မကကျေဝန်းများလက်ကလည်းလို့ပြောလို့မှတ်ယူကြတာပဋ္ဌာန်းကျမ်းရဲ့ကျေဝန်းနည်းနည်းပုံကိုတရားလိုလိုက်ပါအကဲခံပြီးကြပါပဋ္ဌာန်းကြီးကိုရှင်းလို့မရအာရဏမတိတိုင်းတဲ့ပရိယပฏิပတ်ရှင်းတဲ့ရုပ်ကိုအတုံးမြင်ရတဲ့ဆရာတော်တန်ခါတော်ကြီးဟာပဋ္ဌာန်းကြီးကိုလေ့လာကြတယ်သိကြတယ်ပဋ္ဌာန်းကြီးရဲ့ခြေဝန်းမှုနိုင်နိုင်မှုခက်ခဲမှုတွေကိုသင်တဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းသိကြဒီလိုဆုံးကမဟာတိတ်ကသတ္တမဖြစ်ဆိုတာရှိတယ်တတိခမီးယသေတတ္တလို့ခေါ်အဲ့ဒီမဟာတိတ်ကသတ္တမဖြစ်ရဒီလိုဆုံးကနေပြီးတော့အိန္ဒိယသဘောကလာကိုဖြတ်ပြီးအိန္ဒိယနိုင်ငံဗုဒ္ဓဂယမဟာဘောဓိကိုရှိခိုးပူဇော်ဖို့ဆိုပြီးတော့တို့ခေတ်ကပြည်သင်းမောလို့စီးပြီးတော့သွားခဲ့ဆိုင်တယ်ကြီးကိုမြင်ရင်သူစဉ်းစားဆိုင်နေမိတာတော့အော်ဒီတယ်ကြီးကသူ့ရဲ့ရက်စိတ်တစ်စုံအမတန်မှကျေပြောရတယ်တယ်ကြီးပါလားတိုင်းလုံးကြီးတွေကလည်းတောက်ကမန်းကြီးတွေတယ်လည်းထဲမှာတိုင်းလုံးကြီးတွေဖုံးပြီးတော့အမဒန်ကြီးမားတဲ့အမျိုးကြီးတွေနဲ့ပြည့်နေတဲ့မျက်စိတစ်စုံမဆုံးနိုင်အောင်ရှိတဲ့သင်္ကေတကြီးကိုကြည့်ရင်းလာနေပြီးတော့ဘာသောစဉ်းစားနေလို့ဆိုရင်မျက်စောပြန်ဟောကြားတော်မူတဲ့ပဋ္ဌာန်းကျမ်းကြီးနဲ့စိတ်ထဲမှာသွားနှိုင်းယှဉ်ပြီးရတာဖြစ်တယ်သင်္ကေတကြီးကကျေတော့ကျေတယ်နည်းနည်းနဲ့တဲ့သို့တော်ပင်လဲဆိုတော့ဟောဘက်တန်းဒီဘက်ကရှိနိုင်နေတယ်ပေါ့အဲ့ဒါဆိုတာလည်းအတိုင်းအတာတစ်ခုကြီးပြောလို့ရတယ်
เป็นเจ้าหนี้สุดาชีวิตแล้วส่วนเรื่องของเราเนี่ยประธานเจ้าหนี้เกี่ยวกับวิโรกรรมต่างๆเป็นสิ่งไหนเนาะเจริญเจริญเนี่ยเป็นเรื่องที่เป็นเรื่องที่มันต้องมีสิ่งเดียวประธานเจ้าหนี้มาเลยเอามาทำยังไงเรื่องนี้อะไรสิ่งเดียวสุดาโอ เป็นเรื่องที่ยิ่งใหญ่ในประชาชนที่เราเสนอได้ก็ปีที่เชื่อโอ้เป็นเรื่องที่ประชาชนที่เราเสนอแล้วชาวเมืองยังโน้ยอยู่ประชาชนที่เราเสนอเนี่ยยังโน้ยอยู่มันสักทีอยู่ยิ่งปีที่เราเสนอเชื่อเรื่องที่ปีที่เราวิบัติหน้าเจนเดียวชื่อเสียงในเด็กก็ต้องมีปีที่เราความวิบัติหน้าเช่นเสียงเจนเดียร์ในเสียงต้องอะไรเด็กเข้ามา แค่นั้นเชื่อว่าเรื่องที่เราสื่อสารเออเราเรื่องนี้เจ้าวันนี้เนี่ยมุ่งสื่อสารดีเด็กกูได้ปีที่เชื่อใจมาบ้างโอ้แต่เราเอาไว้ก่อนมาเลยนี่สิ่งที่เนี่ยยศเราพอทำเลยยศเราอย่างนี้เราดีอะน้องอันตรามาบ้าง อีกหน้าเราชี้ยศเราเนี่ยเนี่ยเรามั่นใจอยู่ในใจเลยที่ดีงามปัจฉามาลุสตบาลีบาลาบาลาเราจำไม่ได้ปัจฉามาสุเลสเซลลุปัจฉามุเลวิลุมาดาจันดีก็ข้อเดียวแล้วปัจฉามาเนี่ยที่เด็กก็พาเลยที่ตัวดีนี่มุติโยนุระบกปัสสละ ยูสุอันยูมิโอโลกเทวดาป่าเทวดายูมิโอโลกเทวดาท่านนั้นอาจารย์ยาริอันยูมิโอโลกอาจารย์ยาริจ้ะสุบบิโอจูยาริทั้งหมดมีบ่งบอกอาจารย์ยูมิโอเชนยาริที่กำลังเราอยู่ปัจจุบันเราอยู่ในนั้นกี่ท่านนะแต่เด็กๆนี่อาจจะไม่สุข แล้วเป็นที่ว่าพระธรรมสุรเสกเราดีควายช้างเสียชีวิตเจ้าสุรเดชเดียวิปัสสนาธรรมแล้วชาวเดียร์ยังทำได้หมดควายช้างเสียชีวิตอยู่พระเจ้าลูกชิ้นเองตามมาบอกว่าที่นั่นจะเสียแต่คุ้มกว่าเนี่ยนะทำได้หรือควายช้างเสียชีวิตนั้นสามสิบที่เด็กบางคนอยากเสียแต่มาบอกว่าที่บอกเจริญ แต่ตอนนี้เราจะเรียนรู้ว่าเราเอชทูโอโยนะอ๋อมีอะไรมาควบคุมได้ในคุณที่แต่สำหรับที่นี้เนาะยังสามารถเรียนรู้ยี่สิบสุดเรื่องมาอยู่เช่นที่เดียวกันเจสุราชิคุปองชีวิตที่ออกเอ็กมันที่เรียกว่าอะไรเจสุราชิคุโรยองมีดูความตัวเราทำอยู่ต้องอยู่ในที่ เอชทูเธอไฮโดรเจนอะมาดิโอเนี่ยเอาซีเจนตันยูตันยูอาจารย์ตันยูป้องทาราอุยยูรุตัวอะไรรู้สึกได้ของเอ็กซ์มันเจนแล้วชาวเยอรมันเราอาจจะต้องอยู่ชิคุรุคอร์เลยยูนิจิโอเอ็กซ์มันเจียควาลิตี้เอริชิคุป้องทาราอุยยูรุตัวอะไรอ๋อประธานส่วนที่เอริโดมาดิเดนาโรลิฮะที่รู้ อยากขับไปหมดว่าว่าที่อะไรก็จะเสียอยู่ในนี้ก็จะเสียอยู่ก่อนแต่ถ้าเราปัจฉามาสุดาจารย์เราจะสอบยากอ่ะอาจารย์ยาริเนี่ยจุดยาริเนี่ยเป็นรูปสัตว์ตัวเดียวอาจารย์ยาริเนี่ยจุดยาริเนี่ยเป็นรูปปั้นปูนาเลยเป็นรูปชิสเซเลยเป็นรูปจีจ้าอังส์ท้าวปั้นปูนีเลยสุดเลยแต่ว่าว่าเรื่องเช่นกัน แต่ก็รู้ที่ไหนสักเรื่องหนึ่งแล้วสัญญาณเราเชื่อใจแล้วตั้งแต่โลกนี้จะมีโอกาสมาต่อไปอีกสองเชื่อใจแล้วแต่ว่าอารมณ์ความรู้ประชันนั้นเสร็จสิ้นไปสิ่งเดียวจะมีอะไรเกี่ยวกับอะไรเนี่ยนี่สิ่งนี้เป็นยังไงกูว่าจะที่ประชันไม่รู้ก็แต่แล้วอารมณ์ที่ได้มา นั่นแสดงว่าในวันนั้นแสดงว่าสิ่งนี้ในใจเราเราเกี่ยวกับอะไร นั่นแสดงว่าสิ่งที่ทำไปเนี่ยดูเรียนนั่นแสดงว่า
၄နာရီမှာတက်ရှင်နေတယ်။၂၄နာရီရဲ့၆ပေါင်းခင်းပြီးတော့တက်ရှင်နေရှိတယ်။အဲ၂၄နာရီဆိုတာမတူတာလေးတွေကိုပြောတာ။ဘယ်တော့ဒီ၂၄မျိုးနဲ့၆ပေါင်းခင်းနိုင်တာမဟုတ်ဘူးတဲ့။တမျိုးတမျိုးဆိုရင်အကြောင်းပေါင်းလောက်များစွာထောက်ပံ့ပြီးတော့သွားတာ။အဲ့ဒီအကြောင်းတွေကိုနည်းမျိုးစုံအောင်အကြောင်းနဲ့အကျိုးတွေဆက်ရွယ်မှုသဘာဝတရားတွေကိုရှင်းပြတာပဋ္ဌာန်းအလုံးအဲဒီပဋ္ဌာန်းလို့ဆိုတဲ့ပဋ္ဌာန်းတန်းကြီးကရှင်းပြတော့မယ်ဆိုတော့ရသော်များကခေါင်းစည်းရင်း24ခုပြေးပါအာရုံကြီးရတဲ့အတုပစ္စယောအာရမဏပစ္စယောဒီကတိပစ္စယောခေါင်းစည်း24ခုပြေးပစ္စယကိုတောင်းတဲ့စေတနာကဘာလို့ဆိုဖြစ်ပေါ်အောင်အပြုပြုတယ်သုံးလို့ဖြစ်ပေါ်လာတဲ့အရာကိုဇက်တိနေအောင်အပြုပြုတယ်အဲ့ဒီအကြောင်းတရားကိုဆုံးတယ်အဲ့ဒါကိုကျေစုပြုတယ်လို့ခေါ်တာကျွန်တော်ကိုကျေစုပြုပြီးဘာလေးလေးသားမှာဆိုအခုလုံးဝေးတာပဲကျေစုပြုတယ်ဆိုတာအဲ့ဒီပစ္စယောဥပါကာရကိုကျေစုပြုတယ်ဆိုတဲ့စကားလည်းကနေလာအဲ့တော့ကျေစုပြုတယ်ဆိုတာအကြောင်းများကြီးမရှိသေးတာကိုရှိအောင်လုပ်ပေးတယ်ဒါတခုရှိပြီးသားကို maintenance လုပ်တယ်ရပ်တန့်နေအောင်လုပ်ထားပေးတယ်ဟုတ်ဒီမခုပစ္စယရဲ့အတိအကျချစ်စေတယ်ဒီတန်းစေအဲ့ဒါကိုကျေစုပြုတယ်လို့ခေါ်တယ်ရှိတယ်ကဂျေဇုပြုဖို့ဂျေဇုပြည့်ပြီ24ရက်ရှိမှာရှေ့ရည်ခေါ်ပါလေအေတုပစ္စယောအေတုဆိုတဲ့အတဲ့ရကတော့ဒီပါဒီပြနေရာမှာဟေတုဆိုတာအကြောင်းတရားလို့တာမန်ရဒီနေရာမှာတမအကြောင်းတရားမဟုတ်ဘူးဆိုတာခိုင်မြဲစေတဲ့အကြောင်းတရားဆက်မဲ့ရှင်းပန်းနေအောင်ထောက်ပံ့ပေးတဲ့အကြောင်းတရားဖြစ်ပေါ်စေပြီးဆက်မဲ့ရှင်းပန်းနေအောင်ထောက်ပံ့ပေးတဲ့ဘဝဝတရားကိုဟေတုလို့ခေါ်တယ်အာရမဏဆိုတာစိတ်ရဲ့ပြောင်းလဲရဲ့စိတ်ရဲ့ဖြစ်ပေါ်ရာအကြောင်းတရားတွေအာယုံအကြောင်းတရားတွေအဓိပတိဆိုတာကတော့ဖြစ်ပေါ်လာတဲ့စိတ်ကိုနှမိုးထားနိုင်တဲ့ဘဝဝတရားကိုပြောအနန္တရလို့သမဏန္တရလို့ဆိုတာရှင်းစိတ်နဲ့နောက်စိတ်ရှင်းတိုင်းမှာဖြစ်တဲ့နန္ဒရားနဲ့နောက်ပိုင်းမှာဖြစ်တဲ့နန္ဒရားတွေရဲ့အခြားမှာဘာမှအခြားအပေါ်မရှိပဲနဲ့ရှင်းတရားကနောက်တရားကိုကျေစုပြုတဲ့သဘောအဲ့လိုမစိတ်ရေးပစ္စည်းမှာဆန်ရဆန်ရသဘောဝတရားတွေရဲ့ရသော်များက24မျိုးလို့ကျေစုပြုဖို့ကျေစုပြု24မျိုးခေါင်းစည်းရင်းချပတ်ပြီးတော့မြတ်စွာဘုရားပြေးတယ်။ပြေးပြီးတဲ့အခါကျတော့မှအသေးစိတ်နဲ့ကုသကုသခေါ်။အဲဒီထက်ကအဘိဓမ္မာသစ္စာအကြောင်းမှ24ပစ္စည်းကိုအချင်းချင်းလိုက်လို့ရှိရင်အာရမဏပစ္စည်း ကမ္မပစ္စည်း ဥပါဒိတပစ္စည်း အဋ္ဌိပစ္စည်းလို့အာရမဏဥပနိလေယကမ္မအဋ္ဌိအဲ့ဒီ၄ပစ္စည်းရဲ့မှာဆိုင်ရဆိုင်ရပစ္စည်းတွေအားလုံးမှာအကျုံးဝင်သွားတယ်အင်ကလူးဒင်းဖြစ်သွားတယ်ပေါ့24ပစ္စည်းကိုချုံးပြောရင်တော့၄မျိုးနဲ့ချုံးပြောလို့ရတယ်လို့ဆိုပြီးတော့အဘိဓမ္မာသင်္ခါအကြောင်းမှာပြတ်မှာရှိအရင်ရည်24ပစ္စည်းကို၄ပစ္စည်းချုံးပြောတဲ့နည်းနဲ့ပို့ပြီးတော့နောက်နဲ့ချုံးပြောလို့ရအောင်မလားလို့စဉ်းစားပြီးတော့ကြည့်လိုက်တဲ့အခါကျတော့ထချုံးလို့ညာနေတယ်ဆိုတော့ကြည့်ရတယ်။ထပ်ပြီးတော့လည်းချုံးမလို့ဆိုရင်အဋ္ဌိနဲ့ဓာတ်ရှိမကူတဲ့အပုံဝင်သွားနိုင်တယ်။24ပစ္စည်းကအဋ္ဌိအမျိုးသားဆိုတာအကြောင်းတရားနဲ့အကျိုးတရားနှစ်ခုစလုံးရှိနေခိုင်းမှထောက်ကူပြုတဲ့ကျေးဇူးပြုအဲ့ဒါကအဋ္ဌိမျိုးစားကိုခေါ်တယ်။အကြောင်းတရားကလည်းရှိနေတိုင်းဖြစ်ရမယ်အကျိုးတရားကလည်းရှိနေတိုင်းဖြစ်ရမယ်
every single time my Jesus Buddha, that is Buddha. That is the Jesus, but she doesn't know my Jesus Buddha. But single time my Jesus Buddha, tell me how to watch your name on my Jubilee and Paula. Or Tan Nancy. And actually also mean Nancy also, no good as she. And tapping your children. He actually Nancy so that they didn't hear my son, you know, but also to get Tanman. Tanman she did, she used to have a whole way. The necessity is in my name, that's why actually Nancy will tap you your partner. You are here in the Padda Galician, how you actually let you so that you don't know who are, how would you be your other person? Actually, so that, how that she made it a she will actually. Naturally, so that, how that she made a whole town naturally. It will be all. How, you are here in the solution. You are by necessity, you are also. Actually, so that, after I lose to the Chinese use such a critic. We are that one, we are so to the Hatas, the Kamele, the Yamina, Tawashi, every use of Hachi. Tawara machine, who should be now Yara Pietara, eh? You know, like the Roma Pola, Tawara machine of use of the use of the Nazi. Achi, so that, that one, you know, you know, Joe, eh? Nancy Sura, who sit down while I would be no joy. Tara, I do some year at the father, the Aki Nancy. But come on, the Aki Nancy, he did it, hopefully. Aki Surima, a Jonia, a Julia, a Makutaru, she did it, Kaima, a Jonia, a Julia, a Julia. Nancy Sura, a Shino, my dear, you did it, oh, it was one Naku. ไปจากมาแล้วเนี่ยเสร็จแล้วนี่สิโหจิ้นชมได้เลยสิบ่นี่มันอยู่ในมาอารมณ์วนวานน่ะแค่ก้าวนี้นี่นี่ได้ได้อย่างบ่มีหรอกแค่ทุกข์สิจ๋าเปล่าอารมณ์ได้ในเรื่องนี้ได้แต่ชั้นหมดเยอะแต่ปกติจะรอมาอ่ะอาจจะได้อยู่ในสระแล้ว จุดะปุพพะนั้นมาเป็นที่โดยอมตะเนี่ยอยู่ในยุคของเราด้วยแต่ก็เนาะจุดะเสร็จเนี่ยมันจะว่าอันนี้เองรู้สึกอยู่ในตัวสิปอดะรู้สึกอยู่ในสิอันนี้เองเนี่ยรู้สึกอะไรรู้สึกอ่ะสิปอดะเฉยๆสึกอะไรรู้สึกอ่ะอยู่ในสังฆะนี่อยู่อยู่ก่อนประธานท่านนี้ก็ปูโซจะรู้จุดะเสร็จก็ก็เลยสิมาชิน အဲ့ဒါနဲ့မြန်မာပြည်မှာသက္ကရာဆရာကြီးတွေကပြောခဲ့တယ်အဲ့ဒီစကားအောင်မြန်မာပြည်သူတွေသိရတယ်။တနည်းအားဖြင့်ကြတော့တက်ဆောက်ပြန်ဟောကြတော့ဘူးလေတရားတော်ကြီးတွေပြောပြသွားနေတယ်။ကိုယ်ကြောက်တဲ့အခါမှာအဘိဓမ္မာတရားကစပြီးပြောနေတယ်။အဲ့ဒီအဘိဓမ္မာပေါ်တဲ့ကျမ်းစာတွေကိုထမ်းထမ်းကြီးကစပြီးပြောနေတယ်ဆိုတော့မကွဲအောင်ပထမဝေးတွေလုပ်ပြီး20အတန်း30ရွေးနေတာလည်းချက်ကောင်းချက်နိုင်တယ်ပ
的也喜悦接待的在购物的三样一月接待的对吧得到高望的一月接待接待的工作量的所以没办法高望的这需要的细节中看到年少年的学生啊你的妈的这里看你的妈的这里你的妈的这里家的你的妈的家的အဲ့ဒီအဲ့ကိုမသိရဲ့အဲ့ဒီကိုနားမလည်တဲ့ရင်းတို့လမ်းမားရဲ့ဟာအပြီးမှာတရားတာလေးကိုကြားရင်းကနေပြီးတော့စိတ်ချင်းမှုရတယ်အဲ့ဒီကောင်းမှုကြောင့်ဘောဂဝန်ဆောင်ပြန်တဲ့အချိန်မှာမြို့ပေါင်းကနားရတာဖြစ်ပြီးတော့ရှင်သာရိပုတ္တရာထံကအပြီးမှာတကြည်ပထမဆုံးအပြီးမှာခေါ်တဲ့ကျမ်းကိုသင်ခွင့်ရတယ်ရဟန်းသားရတာဖြစ်လာတယ်ဆိုတဲ့စတိုရီကိုလည်းပဲပမာဏီတော်တော်များများသိခံတယ်အဲဒီမှာလည်
ไม่รู้ด่าหรอกไอ้ดูแค่เช่นมาเออไอ้เรื่องเนี่ยมันไม่ป่านเนี่ยเนาะเรียนรู้สึกว่าตริษาเนี่ยกว่าตริษาเสร็จมาโอเคเออเรื่องนี้ก็ไม่เหมือนเนี่ยเรียนได้ได้ในส่วนโกมก็โกมนะเนาะ
ဒီလိုလည်းနားလည်အောင်ကြိုးစားလို့မှကြည့်မယ်ဆိုလို့ရှိရင်အန္တရာယ်ကင်းဖို့ရွတ်တာကိုစီးပွားတက်ဖို့ရွတ်တာဆိုတာမဟုတ်တော့ဘူး။အန္တရာယ်ကင်းရတာအချမ်းကြီးအန္တရာယ်ကင်းတယ်။ဒါပေမဲ့ဘုရားကျမ်းလေးလိုအန္တရာယ်ကင်းတာမရှိဘူးလို့ပြောတာမဟုတ်ဘူး။ဘုရားကျမ်းကြီးကိုရွတ်လိုက်လို့ရှိရင်ဘုရားကျမ်းတွေကနာတော်ကြီးကိုဘုရားနဲ့တက်ကနာခဲ့ရတဲ့တက်တန်းရှိတဲ့နတ်တွေရှိ ရှိတော့အဲ့ဒီနတ်တွေကအေးဘုရားနဲ့တူတော့ငါနာရရတဲ့အတာမျိုးခုချားတယ်ဆိုပြီးတော့သူတို့ကလာနာတယ်နော်အဲ့လိုတကိုးကြည့်တဲ့နတ်ကလာနာလို့ရှိရင်ခေါနာကအနောက်ရှေ့ပြေးတဲ့ဟိုဒီနတ်ဆိုးတွေပါတွေကထွက်ပြေးကုန်တာပေါ့သူကဟောအာလေးရဲ့ပြောတာလည်းလုံးလည်းရှိတာပေါ့နော် ရှင်ဒီသာဖြစ်သွားတယ်အဲ့ဒါလည်းတကိုးကြီးရဲ့နတ်တွေလာလို့ရှိရင်အနောက်ရှေ့ပြေးခြင်းနဲ့အဝါအားနဲ့နတ်ဆိုးတွေနတ်မေစာတွေကပြဲသွားတယ်အဲ့ကြတော့အမြင်ကင်းတာဒီလိုတော့အမြင်ကင်းတာသတ္တဘုလို့တဲ့အလုပ်ကမကောင်းတဲ့အလုပ်ကိုလုပ်ပြီးတော့ဒီသူပြည်စီအောင်နဲ့ကာကွယ်ရင်တော့လည်းတိတ်တော့ပေါ့လားမန္တန်သဘောမျိုးလူစားပြီးတဲ့ရွေးတယ်တော့လည်းတိတ်တော့ ကောင်းပေါ့အဲ့တော့ရွတ်တယ်ဆိုရင်ဒီကကျမ်းမှန်မှန်လေးကျွတ်မှာကုသိုလ်လေးရမှာပေါ့နော်တကယ်စိုးစားဆင်ခြင်ပြီးတော့ရွတ်မယ်ဆိုလို့ရှိရင်ပဋ္ဌာန်းရွရင်ရွရင်မြတ်စွာဘုရားရဲ့ဉာဏ်တော်ကြီးကိုလည်းသိတာလူ့ဘဝတရားကလည်းဟောဒီအကြောင်းကြီးနဲ့အကျိုးတွေနဲ့သိတာပမာဏကောင်းမှာပြောလို့ရှိတယ်ပေါ့လားအကြောင်းကြီးတွေရင်အကြောင်းကြီးတွေနဲ့ပြောအကြောင်းကြီးရင်း အကြောင်းကြီးရွေးအကျွန်တော်လည်းငါသာနေပါမယ်အကြောင်းကြီးရွေးဟုတ်အကြောင်းဆိုတာဒီရုပ်ပါဖြစ်တာအဲ့ဒီအကြောင်းကြီးကိုနားလည်လို့ရှင်အကြောင်းကိုညီညွတ်အောင်ခံပြီးရရတယ်ရှင်ဒီဒူဖန်လေးလို့ရတာအကြောင်းကြီးညွတ်အောင်ဘယ်လိုလုပ်လို့ရှင်ရုပ်စိတ်လေးတစ်စီးကအပြင်ပေါက်နေနေလို့ရှင်အကြောင်းကြီးညွတ်အောင်လုပ်ပေးလိုက်တယ်ညီလေးမှာချဆက်ညီလေးတောင်းပေးတာဒါအကြောင်းကြီးညွတ်အောင်လုပ်ပေးလို
对比呀、啊，你那一年对比的，不光毛光开下对的，你也要都对的，你已经这边的，有对比了，跟你到了有先到了然后呢，啊，张爹的你要都对的，是不会，哎，那个呗，不张爹那里的娃娃都对的都行，不是那个吃饱了的，亲的爷爷马上吃点出来，哪里多棒。去哪都行哦，离江鸟片的两路，离江湖片两个离就不行了哦。我们路现在就有春梅的声音，南方路现在叫你要的是你的，哎，你们路现在叫你要的开来看的两年，们路现在就有就帮忙了。哦，南方路现在叫你要的没业务，还是南方路现在搞的，啊，叫你要的吃过谁来的，叫你要的没事的就把出装备也看好。哎，你叫你要的有出装备来看的两年，过了现在叫你要的也难办了。但老人家对他现在人，他家看病啊，交给就是这个，交给呢，人家说老人家没事。那时候别人的别人的那个，交就离开他好了。不是毛多钱了，俺们那时候别人听过了，原来这三里路好，这三里路这个地有卡。他老大一路也说的都卡路那么站来那里头都卡路那么站来的人是新一路都卡路就让我好哭你看看强大的那些帮你那里头都卡路那么站来的那就是住宿的接单时间我帮我卡了过天天来拿我们去那里天天也好都卡路天天住这段时间没到呢，今天看妈妈的事，过天来的可忙忙碌碌的。后边的，有点钱的两年就下去了。后来咱哥哥对于要拿过钱的呢，给我拿出了第二天的帮忙去。
ကျောင်းရမရှိပြီတဲ့ဒေသဆရာတော်ကောင်းအဲ့ဒီဆရာတော်နေ့ကကောင်းစားပြီးတော့ဒုက္ခကိုပေါ်တယ်အဲ့တော့ဒုက္ခဆိုတာကျောင်းမှာဖြစ်လာတဲ့အကျိုးတရားတွေအားလုံးကိုမျက်မြင်ပြီးတော့မျက်စောပြန်ဟောတာလားအဲ့ဒီဒုက္ခမှာဆရာအကြောင်းတရားကိုဒုက္ခတစ်ခုတည်းရတဲ့သစ္စာလေးပါးမှာအဓိကအမြင်တဏှာကိုဟောတယ်သို့တော် နေနေတာပါရိယတုတ်မှာကြတော့ဒုက္ခသမုဒယရဲ့ပြိဿသမုပ္ပါဒ်ချက်ပေါ့များတော့ဒါနဲ့တတိထားစရာချက်တစ်ခုနော်တဏှာဆိုတာအဓိကကရဏနဲ့ပေါင်းစပ်ကြပြီးတော့ဟောတာတဏှာကဒုက္ခသမုဒယအဝိဇ္ဇာကဒုက္ခသမုဒယမဟုတ်ဘူးလို့ပြောလို့ရဘူးဆင်းရဲအကျိုးလူကြီးများမကောင်းတဲ့တရားတွေမှာဖြစ်ပေါ်လာတဲ့အကျိုးတရားတွေကိုထုတ်လုပ်တာမှန်တယ်ညာ ဒုက္ခသမုဒယအရေးကြီးတယ်။အေလိုနားလေရ။အဲ့တော့မြတ်စွာဘုရားကြားတော်ဒီသစ္စာလေးပါးမှာဒုက္ခနဲ့ဒုက္ခသမုဒယကိုဟောတယ်ကအကြောင်းများနဲ့အကျိုးပြန်ကိုဟောတယ်ဆိုတာသင်္ချာ။ရှင်သာရိပုတ္တရာမထေရကဘုရားဘာသာသာသနာတော်မြတ်ကြီးကိုဘုရားဘာသာမဖြစ်ခင်ကအာသနာတော်လည်းဝဲမလာနိုင်မှာ။သင်္ဆေယ ဆရာကြီးရဲ့ပရဒိတ်သာသနာမှာသူကပထမဆုံးဝင်ပြီးတော့နေတာပရဒိတ်ဖြစ်နေနေသူ့ဟာကနေတွေ့လာရင်ကနေပြီးတော့မေတ္တာတော့မရှိဘူးဆိုတာသိတယ်အမေတ္တာရှိတဲ့တရားကိုဆက်လက်ရှာဖွေနေတာနောက်ဆုံးမှာသစ္စာဝတိငါးပါးတွေကအငယ်ဆုံးဖြစ်တဲ့ရှင်အတ္တစီနဲ့တွေ့တော့ဘုရားရဲ့ဟောတာအချင်းချင်းပြောကြပါဆိုတာဒီအကြောင်းနဲ့အကျိုးကိုပြောတာ ဒီကမှာဟိတုပ္ပဝါတိတံဟိတုံတခါလည်းတော့အကြောင်းကြောင့်ဖြစ်လာတဲ့အကျိုးတရားတွေရှိတယ်။အဲ့ဒီအကျိုးတရားတွေရဲ့အကြောင်းကိုမြတ်စွာဘုရားဟောပါတယ်ဆိုတော့ဒုက္ခနဲ့ဒုက္ခသမုဒယဟောတယ်လို့ပြောတာ။ဒီလိုဆိုလို့အဲ့တော့ဓမ္မပဒိပြောလိုက်တာလည်းသူဉာဏ်ပွင့်သွားတယ်။လောကီပွင့်သွားတဲ့အချိန်မှာမင်းနေတဲ့အယူအဆတွေလောကကင်းသွားတယ်။တန်တရားလောကကင်းသွား။ အဲ့ဒါကိုပဲစာလုံးကြရင်ဒိဋ္ဌိဝိသိကိစ္စကွာပါတယ်ပြောတော့ဟောတာမှဖြစ်တယ်ဆိုတာအဲ့ဒါဒိဋ္ဌိဝိသိကိစ္စကင်းသွားတယ်အဲ့တော့ဘုရားပြောရတဲ့ဝါဒကအကြောင်းနဲ့အကျိုးကိုရှင်းပြတဲ့ဝါဒအဲ့ဒီသစ္စာလေးပါးကိုပဲအကျယ်ချက်ပြီးတော့ပြောလိုက်တဲ့အခါကျတော့ပရိစ္ဆေသမုပ္ပါဒ်ချက်ပြီးတော့ကျယ်ချက်လိုက်ဒီဒုက္ခသမုဒယကအဝိဇ္ဇာဒုက္ခကသင်္ခါရ ဝိညာဉ်ပစ္စယသင်္ခါရဒုက္ခနဲ့ဒုက္ခသမုဒယအဲ့ဒါ။သင်္ခါရပစ္စယဝိညာဉ်နဲ့သင်္ခါရကဒုက္ခသမုဒယဝိညာဉ်နဲ့ဒုက္ခဆိုတဲ့အကြောင်းနဲ့အကျိုးပရိစ္ဆေသမုပ္ပါဒ်ဘာဆိုလိုတာလဲဆိုလို့ရှိရင်အကြောင်းနဲ့အကျိုးတွေတစ်ခုနဲ့တစ်ခုဆက်ဆံနေတယ်။ဒါကြောင့်မို့ဒီပင်ရဲ့ origination ခုနှစ်တခုမိတိနေတယ်။ဘင်းဝါဒနဲ့ဒါမဟုတ်ဘူး။ပရိစ္ဆာသမ္ပါဒ်ပဋိစ္ဆာဆိုတာအကြောင်းတစ်ခုကိုအကြောင်းပြုပြီးတော့မှသဘောပါကဖြစ်စေတယ်လို့ပြောဆို။အကြောင်းဒီနေအကြောင်းတစ်ခုရှိရသေးတယ်။ဒါကြောင့်မို့လို့ဘုရားတရားတော်ကအကြောင်းမဲ့အကြောင်းဆိုတာမရှိဘူး။အကြောင်းမဲ့ဆိုတာမရှိဘူး။ first cause မရှိဘူး cause less ဖြစ်ဖြစ်ဖြစ်လို့ဆိုလို့တခြားဝါဒတွေမှာအရာရာကိုသာဝရဘုရားကဖန်ဆင်းတယ်လို့ပြောမယ်ဆိုရင်သာဝရဘုရားတယ်လို့ဒီဖန်ဆင်းတာတော့ဆိုမရှိတော့အဲ့ဒါ cause less first cause ဟာသာဝရဘုရားသာဝရဘုရားဒီ first cause သာဝရဘုရားရဲ့ရှေ့က cause ရှိနေတာမရှိတော့တက်ပါဘုရားဘာသာမှာဘုရားရဲ့ကြားမှာအဲ့လိုမရှိဘူး ဖတ်စ်ကောစ်မရှိဘူးကောစ်လက်ကောစ်မရှိဘူးအကြောင်းနဲ့အကျိုးတွေအပြန်အမှန်ဆက်သွယ်ပြီးတော့နေကြတယ်ပြန်လည်းဆက်သွယ်ပြီးတော့နေကြတယ်အကြောင်းကလည်းအကျိုးဖြစ်သွားတာပဲအကျိုးကလည်းအကြောင်းဖြစ်သွားတာပဲဆောင်ရွက်မှုကိုကြည့်ပြီးတော့ပြောဒါလည်းဟုတ်တာပဲဒီလေလောကမှာလူတွေကိုကြည့်လိုက်ပေါ့အမှန်အားဖြင့်ပြောမယ်ဆိုရင် အမေနဲ့တာသမီးပဲပြောအောင်အမေကသူကအများအမေလက်ကနေတာဟုတ်တယ်ဟုတ်ပါသူ့လက်အမေရှိတယ်သူ့အမေနဲ့ပြောမယ်ဆိုရင်သူကသမီးပဲဖြစ်အမေမဖြစ်ဘူးဟုတ်တယ်မဟုတ်ဘူးသူ့ကိုအမေလို့ခေါ်တာကသူသာသမီးလက်ကနေကြည့်တာ
အကျဉ်းချက်ပြီးတော့ဟောလိုက်တဲ့အခါပရိသတ်လောကကလည်းဆောင်းပြန်ဟောတယ်အကြောင်းတရားရဲ့အကျိုးတရားရဲ့အကြောင်းတရားရဲ့အကျိုးတရားရဲ့ဟောတယ်နှစ်ခုတည်းပဲဟောတာပဋ္ဌာန်းဆိုတဲ့အခါကျတဲ့ပဋ္ဌာန်းတရားတော်ကြီးကြတော့အဲ့ဒါမဟုတ်တော့အကြောင်းတရားကိုလည်းထုတ်ပြတယ်အကျိုးတရားကိုလည်းထုတ်ပြတယ်အဲ့ဒီအကြောင်းတရားကနေပြီးတော့ဒီအကျိုးတရားကိုကျေးဇူးပြုတဲ့အခါမှာဘယ်လိုဆောင်းရည်တတ်
ဘုရားကအကြောင်းတရားနဲ့အကျိုးတရားနှစ်ခုပဲရှင်းကြတယ်။ပထမကျတော့အကြောင်းတရားကိုလည်းရှင်းကြတယ်။ထိုအကြောင်းတရားကထောက်လို့လိုက်တဲ့သို့မဟုတ်ဒီစေတဲ့အကျိုးတရားကိုလည်းထုတ်ကြတယ်။အဲဒီလိုဖြစ်စေဒီစေရတဲ့အကြောင်းတရားရဲ့ဆိုင်းသတ္တိကိုလည်းထုတ်ကြတယ်။သူ့မှာဘာဆိုင်းရည်ရှိတယ်လဲ။ဘာဆိုင်းရည်နဲ့သူကဒီလိုလုပ်ထားတာလဲ။တတိဆိုတာရှိတယ်เจ้าเนี่ยมาสายาตัตติเลยไม่ใช่เว้ยเนี่ยคือว่าอตุริยะทุกข์ของมันเพชรตัตติဆိုတာซ้อนနိုင်တယ်ทีวีเดียวทีเอนาร์จีดาวပြောတော့เนาะเอนาร์จีซ้อนเองပေါ့ไอ้ซ้อนเองนี้เนี่ยก็ต้องอยู่ดีในขณะจังหวะคุณอตุริยะก็ဖြစ်ออกมาครับยาคะเองมาตัวละนี่เจ้าเนี่ยมาตัวเนี่ยเอนาร์จีนี้ฤทธิ์ไอ้เอนาร์จีนี้เนี่ยก็อตุริยะบอกละครับถ้าပြောเนาะအဲ့တော့ပထမကျတော့သစ္စာပြာပြည့်စုံဆုံးဟောလိုက်တယ်။အကြောင်းတရားကိုလည်းဟောတယ်အကျိုးတရားကိုလည်းဟောတယ်။အကြောင်းတရားရဲ့တတ္တိကိုလည်းဟောတယ်ဆို။သုံးမျိုးဟောတာ။အဲ့ဒါကြောင့်မလို့ဆိုင်းတတ္တိရဲ့နာမည်အနေနဲ့24ပစ္စည်းကိုသစ္စာပြာအသုံးပြုတယ်။အကျိုးပစ္စည်းရောအာရမဏပစ္စည်းအသုံးပြုတယ်။အသုံးပြုဖို့သူပြုပြီးအကြောင်းတရားရဲ့ဆိုင်းတတ္တိကိုထုတ်ဖို့ဖြစ်တော့ဟောတာ။အဲ့တော့ပရိသတ်သဘောပိုင်းတစ်ချက်ပုံပါပဋ္ဌာန်းရရားကပုံပြီးပြည့်စုံတာပရိသတ်သဘောပတ်ကိုဖွင့်ဆိုတဲ့ရှင်မဘုရောဒအထက်ကရာဆရာကြီးကပရိသတ်သဘောပိုင်းတဲ့ပဋ္ဌာန်းကိုရောပြီးဖွင့်ကြပရိသတ်သဘောပိုင်းကြီးသတ်မှတ်ဆိုလို့ရှိရင်ပဋ္ဌာန်းတော့ပါအဲ့တော့ပရိသတ်သဘောပတ်တဲ့ပဋ္ဌာန်းကိုတွန်းကြရတဲ့အခါပို့ပြီးတော့လည်းနေတယ်။ဒါကြောင့်ဒီပရိသတ်သဘောပတ်ကိုရှင်းပြဖို့ရကြတော့ရှင်မဘုရောဒာသာမန်ပဲသူကပင်လေကြီးထဲမှာသူဟာမရနိုင်တယ်လို့ပဲအမတန်လက်တဲ့ပင်လေကြီးထဲမှာမရနိုင်တယ်လို့ဒါရှင်းပြဖို့သူညာအမတန်ကိုကြိုးစားပါတယ်လို့ပြောတာနော်။အမတန်ကိုကြိုးစားပါတယ်အမတန်ခက်ခဲပါဘာလို့လဲဆိုတော့ပဋ္ဌာန်းကြီးဆိုတော့ထည့်ပြီးတော့ပရိသတ်ဘုရားရှင်မှာထည့်ပြီးတော့သူပြောလို့ပြောပြီးလေးကအဝိဇ္ဇာကနေပြီးသင်္ခါရကိုခြေစပ်ပြုတယ်ဆိုတဲ့နေရာမှာဘာတတ်ကြည့်ကိုခြေစပ်ပြုတယ်လဲဆိုတော့ပရိသတ်ဘုရားကမပတ်ပဋ္ဌာန်းကနေပြီးဆက်တယ်ပြီးတော့ပြောလို့ရတယ်ဟုတ်အဝိဇ္ဇာကသင်္ခါရကိုဖြစ်စေအဝိဇ္ဇာဖြစ်စေသင်္ခါရဘယ်လိုသွားနေတတ်တည်းဒီမှာအဝိဇ္ဇာရှိတယ်လေ။ဘာကြောင့်သင်္ခါရကိုကထောက်ကူပြုနိုင်တယ်လဲ။ဟောခြေစပ်ပြုဖို့ခြေစပ်ပြုပြီးတော့ဒီလိုဒီတိုင်းမှာသိချာရှင်းပြီးတော့ဟောရေးထားတာရှိတယ်ပေါ့။ဒါကြောင့်အကျဉ်းအချင်းရှင်းတာ။ကိကောင်းပြီးတရားတော်ဆိုတာတစ်ခုနဲ့တစ်ခုဒီလိုပဲဆက်သွယ်ပြီးတော့နေတာဖြစ်တော့တာ။ဘုန်းကြီးတို့လည်းအကျဉ်းအားနားလည်လို့ရတယ်ဆက်သွယ်မှုကိုကြည့်ချင်တယ်ပထမရောလေးကိုရုပ်ကပူဇော်နေတဲ့ပုံပေါ်နေလေရုပ်ကပူဇော်ရင်အာရုံပြုနိုင်အောင်ပါဠိလေးကိုဟောပါနေတဲ့တော့ရုပ်တာပေါ့နော်ဟေတုပိစယောတိဟေတုတာရုပ်တာနံဓမ္မနံတံသမုဋ္ဌာနံမေသရူပနံဟေတုပိစေနပိစယောဟေတုပိစယောကြောင့်ဒီလိုမျိုးနဲ့အာရုံပြုလို့ရတာပေါ့သစ္စာပြာပထမဆုံးဟေတုပစ္စည်းကိုဟောတယ်
เฮจูสอะไรบ่าไปกระเดะเลยเป็นคว่ําขึ้นน่ะเฮจูสสังฆะโลกะครูเฮจูตันโยตะกาลันธรรมานังตันตะโพธารังเนสสุปานังเอ้อนี่ก็ปุสสะครูเฮจูปิเสยนะสังโพสสะครูปกเลตะครูปิเสยอเอาสมาธิบวชเอริมาสกาลเนี่ยครูคว่ําขึ้นได้มั้ยสิ เฮจูโลโนบะเนติเคสโลคว่าบ่ธรรมดาโนบะเนติเคสเนี่ยปะไปเฮจูดาอิสิโอพอปะเฮจูตันโลกะกาลันธรรมานังตันตะโพธารังเนสสุปานังโลอ๋อตันระโพธะเนี่ยปะนะอีชนิดเจติเคสโลพอเจติเคสเนี่ยปะไปในระหว่างอจุริยะพอปะ เหตุปิเสนาโลสกะปิเสตติโกขอจักเลยไปตรงไหนสิปิเสไปตรงไหนอ่ะปาลีโหเยอะแค่ตัวโกนี่แหละแต่เสร็จแล้วเลยอ่ะแกเหตุรู้สุดอ่ะยะมาเหตุรู้เล็กๆเป็นเปลี่ยนแล้วเหตุรู้ก็เปล่าเนาะเหตุสุดแล้วบางมันไม่ติดหรอกสาธิวาระก็ทุกข์ขึ้นตัว เหตุสุดเลยจะเรียกว่านาวัตถุชุบญาณให้ไปขอได้ก็อะคือว่านาวัตตีเนี่ยตัดพี่แล้วให้สุดแล้วอันอีอย่างนี้เลยป่ะมันซะขึ้นแต่ว่าเราเตตุเตตุเตตุที่เราเจอได้ตัวเนาะนาวัตถุตะโหอตันตวะอยู่แล้วให้ตัวที่เราเจอได้ตัวนะถ้าสุดแล้วก็เรียกว่านั่นเลยเจอได้ตัวถ้าอินเดียมาได้ที่ได้ไปท้องสันอินเดียมาอืม သူတို့အိန္ဒိယစကားနဲ့ဒီပါဠိစကားတွေကအများကြီးဆင်းရဲကြတာရှိတယ်ပေါ့သူကပါမယ်လေမကဒါဆိုတော့အိန္ဒိယသားတွေခေါ်တိုင်းလို့ဆိုမကတ်တက်ခေါ်မကဒါဘူးဒါဘူးပြောမှာဖတ်ဖို့မကတ်ဒါဘူးမကဒါယူပြီးပါစီဒီကိုသူတို့ခေါ်တယ်မကတ်ယူပြီးပါစီဒီအဲ့လိုပဲပြောအဲ့ဒါမျိုးလိုပဲဟိတုကိုအိတ်လို့ เชื่ออาจารย์นี่ได้อยู่แล้วนะแต่ว่ามันเลยเนี่ยขอนะดาเนี่ยเหตุสุดละบ่าโอ้ครับอภิธรรมกับเหตุสุดละสังโลกต้องมีรอพอญาณในเตียา6မျိုးရှိပါတယ်လို့ဒါမှတ်ထားပါဘူး6မျိုးကဘာတွေခေါ်တာလို့ဆိုရင်အာလောကိတ္တိတန်တဲ့အတိုင်းလောဘတွေဒေါသတွေမောဟတွေအာလောဘတွေအာရောဘတွေအာမောဟတွေအော်6ခု ဟုတ်ကဲ့လက်ရှိနဲ့သွားလောဘဒေါသမောဟအဲ့ဒါကိုလည်းဒီထဲလိုက်တယ်ကအာလောဘအာလောဘအာမောဟဒီစကားလုံးလေးတွေဆိုကိုယဉ်ကြည့်ပဲဆိုရင်လောဘအာလောဘဒေါသအာဒေါသမောဟအာမောဟအပြန်အလှန်သုံးယူထားလို့ဒီတရားမှာအရဲ့လေးတွေကမရှိဘူးဆိုတာလေးတွေပေါ်ပြမှာမဟုတ်ဘူးအရဲ့လေးတွေကပဋိပက္ခဆယ်လေးတွေပေါ်ပြစမ်းကျင်နေတယ်ဆိုတဲ့လေးတွေပေါ်ပြ เออสมมุติลောဘဆိုတာလိုခြင်းနဲ့အလောဘဆိုတာလောဘမရှိတာကိုပြောတယ်ဒီလိုမဟုတ်ဘူးဒီလိုမဟုတ်ဘူးနော်လောဘဆိုတာလိုခြင်းနဲ့တဘောအလောဘဆိုတာအဲ့ဒီလိုခြင်းနဲ့တဘောကိုဖယ်ရှားပြစ်နိုင်တဲ့တဘောမှာအလောဘဒါကြောင့်မို့လို့လောဘမရှိဘူးဆိုတာအဲ့ဒီနေချင်တဲ့လောဘမရှိဘူးလေအဲ့ဒါအလောဘလို့ခေါ်နေရမှာမရဘူးစိတ်ဆိုးနေတဲ့ချိန်ရောလောဘရှိရ မရှိဘူးအဲ့ချိန်ကအာလောဘလို့ခေါ်လို့ရတယ်။မရှိဘူးအဲ့ချိန်ကအာလောဘလို့ခေါ်လို့ရတယ်။မရဘူး။ဒါကြောင့်မို့လို့လောဘကိုခရိဘင်းလို့ပြန်တယ်။အာလောဘကြတော့နှုံးခရိဘင်းလို့ပြန်မယ်ဆိုလို့ရှိရင်နည်းနည်းပေါ့။နှုံးခရိဘင်းဆိုတာခရိဘင်းမရှိဘူးဆိုတဲ့အနေနဲ့သွားရအောင်။မရှိုံလေးတစ်သက်ကိုပြောတာမဟုတ်ဘူး။ဒါကြောင့်မို့အန်ဂျီခရိဘင်းဆိုလို့ရှိရင်ခရိဘင်းကိုဖြစ်စစ်တယ်။အော်
အမိတ်တာဆိုတာမိတ်ဆွေမဟုတ်ဘူးမိတ်ဆွေမဟုတ်တဲ့လူကကိုယ်လည်းမသိတဲ့လူတွေမိတ်ဆွေမဟုတ်တာညာရင်သို့တော့အမိတ်တာဆိုတာယန္တုကိုပြောတာမိတ်ဆွေမဟုတ်ရင်မဟုတ်ဘူးနော်အေးအဲ့ဒီစကားလုံးမှာရှိရလို့ပဲလောဘဆိုတာလိုချင်တဲ့သဘောအလောဘဆိုတာလိုချင်တဲ့သဘောရဲ့ဆန့်ကျင်တဲ့သဘောလို့ပြောဆိုလိုတယ်မလိုချင်ရင်တက်တက်ကိုပြောတာမဟုတ်ဘူးဒီလိုနားလည်တာနော်
Mona Sarah, I told you, Ignatius Jan, very correct, Mopi Jin. Mopi Jin, the Murray, and Rona, who clear, chocolate, Rona, chocolate, Rona, the coin, Mona, the dollar, the chocolate, dollar. Oh, I don't know, a moment she of the dead, I rather call a mobu, some machine of the dead, I rather call a mobu. Every time you get Mopi Jin, who pay 10 minutes, my wife, Yama, I don't know. အမှားကိုမှန်တယ်လားမှန်ကိုမှားတယ်လားအဲ့လိုတလွဲသိပြီလေသူတွေလည်းတို့ခေါ်အဘောဟာကြတော့အဲ့ဒီသူတွေကဘယ်ချက်နိုင်ရဲ့ပညာလို့ဒါကြောင့်မို့လို့သူကဒီလူရှင်အန်တီဒီလူရှင်သာမန်လေးကနော်ဒီလူရှင်လို့တလွဲရင်သူမှုကင်းရုံလေးတွေပဲအဘောဟာကိုအသေးပဲရောက်သွားတယ်အဲ့ဒီသေးပဲမရဘူးမဟုတ်ဘူးဆိုလိုတာမဟုတ်ဘူး အဲ့တော့ဒီဘာဝလေးကိုရှုဆောင်နားလည်ပြီးလောဘဆိုတာလည်းကိုယ်နဲ့ယဉ်နေပြီလားအလောဘဆိုတာလည်းယဉ်နေပြီလားဒေါသအဒေါသမောဟအမောဟကောင်းတဲ့အစိုးရတွေကျွဲပြီးတော့ပြတ်ပါအဲ့ဒီ၆ခုကို၆ပါးလို့စာပေမှာတောင်းတာပေါ့အဲ့ဒီ၆ပါးကိုဘာတွေရည်ရွယ်ပစ္စည်းနဲ့ဆိုင်တဲ့အကြောင်းတရားဟောတယ်သူကနေပြီးတော့အကျိုးပြုလိုက်မယ်ဒါတွေကိုကျိုးပြုလေအဲ့ဒါကိုကြည့်ရ ဒီတေတုတံမြုပ်တာနန္ဒမနံအဲ့ဒီဟိတုဆိုတဲ့၆မျိုးကိုစစ်စစ်ပြီးတော့ကြည့်လိုက်မယ်ဆိုရင်လောဘဒိဋ္ဌိတို့တစ်ခုတည်းမဖြစ်ဘူးသုလဘာနဲ့ဖြစ်တယ်ဆိုတော့လောဘမှုစိတ်နဲ့တွဲပြီးတော့ဖြစ်တယ်လောဘအခြေခံနဲ့စိတ်နဲ့တွဲဖြစ်တယ်လောဘဖြစ်ရင်အနည်းဆုံး ဆိုင်ရှင်းတဲ့ရှင်ကိုသိသိကြကြပြီးမှတင်ထားလို့ရှင်ရနော်အဲ့ဒါကိုတော့အသေးစိတ်မပြောတော့ဘူးအပလိုင်းလုပ်တာပေါ့လောဘဖြစ်လိုက်တယ်ဆိုတာနဲ့တကြိုင်နဲ့လောဘရဲ့ဖြစ်ရစိတ်တစ်ခုကြာသူနဲ့ဖြစ်ဖို့ဖြစ်တတ်တယ်ကစัจ ဒါပါလားပြီးတော့ဝိတ္တုပါလာမယ်ဝိစာရာတို့ပါလာမယ်နော်ပီတိတို့ပါလာမယ်ဒီတဘာဝတရားတွေကိုလည်းလူလူရှင်ပြီးတော့ပါလာတယ်ပြီးတော့မောဟတို့အာရိတတို့ဥပဒ္ဒပါတို့ဆိုတဲ့တဘာဝတရားတွေပါလာမယ်ဒါပြီးတော့ပါတဲ့ထားရတဲ့အောင်နားလေနော်အဲ့တော့ဆိုလိုတာကလောဘတွေဖြစ်လိုက်တာနဲ့တကြိုင်နဲ့ သူတို့ရဲ့ပဲဖြစ်ရေလို့ဆိုလိုက်တာလည်း H2O ဆိုတာသိရတယ်လို့ပဲလောဘလိုပြောလိုက်တာလည်းလောဘနဲ့ရှင်တဲ့စိတ်ကြီးသူနဲ့တွဲပဲတာလည်းစိတ်တွေကြီးပါလာမယ်ဆိုတာပါခြုံငုံပြီးတော့ပြောမယ်ဆိုရင်လောဘနဲ့ဖြစ်တဲ့စိတ်ကြီးလောဘကြီးရှိခုစိတ်တွေက22ခုသူပါဝင် 22ခုသူခိုင်လာလို့ရှင်22ခုအဲ့ဒါကိုဟေတုတံမြုပ်တကနာဉာဏ်လောဘတခုရဲ့ကိုပြောမယ်ဆိုရင်ဟေတုတံမြုပ်တကနာလောဘဆိုတဲ့အိမ်နဲ့ရှင်နာတာဟုတ်ဆိုအဲ့ကြောင့်ပါလို့ရွေပြီးတော့ပြောမယ်ဆိုလို့ရှင်အာဟိစိတ် 52ခုရှိတယ် 52ခုရှိတယ်အဲ့တော့ကဏ္ဍတွေရောဘုန်းကြီးကပြောတော့ပါဘူးเนาะကဏ္ဍတွေပြောရင်ရှုပ်သွားမှာဆိုရင် ဆိုလိုတာကဟေတုတံမြုပ်တကနာဟိနေရှင်တဲ့စိတ်ပေါင်း52ခုရှိတယ်အပြီးတော့မှာစေတသိက်က52ခုရှိတယ်အကုန်လုံးအပြန်အလှန်ယူလိုက်တော့52ခုအဲ့ဒါဒီဟေတုတံမြုပ်တကနာလို့ခေါ်တယ်ဖိတ်တဲ့ရှင်ပြီးတော့ဖြစ်ပေါ်လာတဲ့သူရှင်တွဲပြီးတော့ဖြစ်တယ်ဆိုလိုတာကလောဘဖြစ်တယ်သူတစ်ခုတည်းမဖြစ်ဘူးဒေါသဖြစ်တယ်သူတစ်ခုတည်းမဖြစ်ဘူးမောဟဖြစ်တယ်သူတစ်ခုတည်းမဖြစ်ဘူး အဘောဟာအလောဘလိုအမောဟလိုဖြစ်နေတဲ့သူတစ်ခုတည်းမဖြစ်ဘူးလို့ရှင်းပေါ်ရှင်းပေးနေတွဲလာတာ
ဘယ်တော့ဖြစ်ဒီ unity ပဲဖြစ်သွားအခုလည်းဆိုတော့ဘာဖြစ်လဲပေါင်းစားလိုက်တော့ဘာလုပ်ဖြစ်လဲဘယ်ရာပဲဖြစ်ဖြစ်အစုအဝေးကြီးပဲကောနော်ကျုပ်ပိုင်းဆိုင်ရာကြီးလိုက်ရင်ရုပ်ရှိခုအစုအဝေးပဲအနည်းဆုံးပြောတယ်နာမ်ပိုင်းဆိုင်ရာကြီးရင်နာမ်ရှိခုရဲ့အစုအဝေးပဲအနည်းဆုံးလို့ပြောရှိခုရှိရစိတ်ရဲ့ကုနဲ့စေတသိက်ကောရှိခုရှိရကြီးရဲ့ဒီပေါ်လာတာရှိအေးလောဘလေးနဲ့ဒေါသလေးနဲ့မောဟလေးနဲ့အတောဘအတောဘအမောဟဆိုတဲ့ဒီဟိတ်ချပါးတွေကိုအကုန်လုံးခြုံငုံပြီးတော့ခြုံပြီးတော့ပြောလိုက်ပြီဆိုလို့ရှိရင်စိတ်ကတာဟိတ်စိတ်ဧကတတတိဒီရဲ့80နဲ့တက်ခုစေတသိက်50နဲ့တက်ခုအဲ့ဒါလေးဒီဟိတ်နဲ့ရှင်တော့တန်ပြုတ်တဲ့ဓမ္မများဖြစ်ပါလေ။အဲ့ဒီဟိတ်နဲ့ရှင်တဲ့ရှင်တွဲပြီးတော့ဖြစ်ပေါ်လာတဲ့ဒီစိတ်နဲ့စေတသိက်တွေကိုဟောဒီဖိတ်တို့မြင်ရတဲ့လောဘဒေါသမောဟအလောဘဒေါသမောဟဆိုင်ရာတရားတွေကခံရနေအောင်သူတို့ဖန်တီးပေးတာလေဒီလိုဆုံးလို့ဒါစိတ်ပိုင်းကိုပြောတယ်တခါယူပိုင်းဆိုင်ရာကိုကြည့်လိုက်တဏ္ဍမောဌာနာနိသရူပနာစိတ်ဖြစ်ထားတဲ့တည်းကညာဘာဝတဲ့စိတ်ကြီးအလုံးလုံးလုံးဟိုယတိစိတ်တို့ဇာတိစိတ်တို့ကလွဲနေအလိုဘုံမှာဖြစ်တဲ့ဝိပ္ပစိတ်တွေကလွဲနေအလိုစက်လေးမှုကလွဲနေဉာဏ်သက်စိတ်တွေကဖြစ်လိုက်တဲ့တည်းနဲ့ရုပ်ကိုထောက်လို့ပြီးသားပဲဒီတော့စိတ်ကစားရုပ်ကိုသူကထောက်လို့တယ်သူဖြစ်လိုက်တာနဲ့ထောက်လို့ပြီးသားဖြစ်တယ်ရှိကြီးမိကြီးတွေကလဲလိုက်တာတည်းတည်းနဲ့အလင်းရောင်ကိုမထောက်လို့ဘူးလားထောက်လို့လိုက်တာလေချက်ချင်းထောက်လို့အဲ့ဒါမျိုးလိုပဲကိုယ်တဏ္ဍာမှာစိတ်ကလေးတစ်စိတ်ဖြစ်လိုက်တာနဲ့အဲ့ဒီစိတ်ကလေးဒီရုပ်ကိုထောက်လို့ပြီးသားဖြစ်တယ်အဲ့ဒါကိုစိတ်ကြစားရုပ်လို့ခေါ်တယ်။ဒီလောဘနဲ့လောဘနဲ့ဒီဒီဟိတ်ဟိတ်နဲ့ရှင်တဲ့သဘာဝတရားကြီးဖြစ်နေတာနဲ့တိုင်နေသူတို့ကရုပ်ကိုလည်းထောက်လုပ်တယ်။အဲ့ဒီထောက်လုပ်တဲ့ရုပ်တွေကိုဒီနေရာမှာတန်သမုဋ္ဌာနာနိစ္စရူပနာတန်သမုဋ္ဌာနာဆိုတာထိုဟိတ်ဟိတ်နဲ့ရှင်တဲ့စိတ်စိတ္တတရားတွေကထောက်လုပ်လိုက်တယ်ရူပနိစ္စရုပ်လို့အားလေလို့ပြောလို့ပြင်ကြတယ်။အဲ့ဒီဆိုလိုတာကဖိတ်ဆိုတဲ့စေတသိက်တရားကြီးသူနဲ့ရှင်တဲ့စိတ်စေတသိက်တွေရဲ့သူတို့ကပေါင်းပြီးတော့ထုံးလုံးလိုက်တဲ့ယုတ်တရားတွေရဲ့အဲ့ဒါတွေကိုတဲ့ခေတ္တတတိနဲ့ရှင်းပြပြပါလေယေရှုပြလာဘောဓမာတိသူတွေပြောတာတော့ကျွန်တော်ဒါလေးယေရှုပြပါဆုံးဒါလည်းကတော့သူကိစ္စတွေပြောပေးတယ်ဆောင်ရွက်ပေးတယ်လုပ်တယ်ယေရှုပြဖို့ပြည့်ပြီမတူဘူးမလားကျေးဇူးပြုလိုက်ပါတော့ကြောက်နေတာရှိရသူပစ္စည်းတွေတည်နေတော့တာရှိရဟောတခုလက်ပုံလုံးကြီးလေးကွာဟောအဲ့ဒါမျိုးလိုပဲသိ၆ပါးကနေပြီးတော့ဉာဏ်နဲ့ဟိနေရှင်နဲ့စိတ်စေတိတ်ကြီးရဲ့သူကြောင့်ဖြစ်ပေါ်လာတဲ့ရုပ်ကြီးမျိုးကျေးဇူးပြုပေးရဲ့လို့ဆိုတာဖြစ်တတ်တဲ့ကျေးဇူးပြုပေးဆိုတာဘာကိုပြောတာတော့မဟုတ်ဘူးလို့ဆိုအဲ့ဒီသဘာဝဟိတရားကြီးရှိနေတဲ့ကစားပါဠိအကျိုးတရားတွေဟာဆက်လက်ရှင်းတန်းနေတယ်လို့ပြောတာ။ခေတ္တတွေရဲ့စာရိတ္တိဆိုတာဘာကိုပြောတာလဲဆိုတော့ဥပမာနဲ့တစ်ပင်မှာအမြစ်ရှိနေသေးတဲ့ကာလပတ်လို့အဲ့ဒီအမြစ်ကိုအကြောင်းပြုပြီးတော့အကျွက်တွေထွက်လာမယ်အကိုင်းတွေထွက်လာမယ်အပွင့်တွေထွက်မယ်အသီးတွေထွက်မယ်စီစံတယ်လို့မဖြစ်ဘူးလား။အမြင့်ရှင်တန်းနေတဲ့ညကာလကတော့ဟောဒီတည်ပြီအရက်ချက်တွေကထွက်လိုက်တယ်အကိုင်းတွေပွားစည်းလာတဲ့အချိန်အကိုင်းပွားစည်းလာလိမ့်မယ်အပွင့်ပွင့်တွေကတော့ဖွင့်လိုက်တယ်အသီးသီးတွေကတော့ပြီးလိုက်တယ်အကယ်၍အဲ့အရာတွေကခုမှဆက်ပြီးတော့မဖြစ်အောင်စဉ်းမာတော့အဲ့ဒီအမြင့်ကိုဖြတ်တယ်အဲ့ဒီအမြင့်ချလိုက်တဲ့ညကလည်းဂျန်တဲ့ဒီအကိုင်းအထက်တွေအပွင့်တွေအသီးတွေဆိုတော့မာတော့ဒါတော့အဲ့လိုမျိုးလိုပဲလောဘဒေါသမောဟဆိုတဲ့ဒီသဘာဝတရားတွေအလောဘအရောဟအမောဟဆိုတဲ့သဘာဝတရားတွေရှိနေသေးတယ်။ဆိုင်ရာဆိုင်ရာအကြောင်းတရားတွေဟာဆိုင်ရာဆိုင်ရာအကျိုးတရားတွေဆက်လက်ပြီးတော့ရှင်းပန်းနေမှာပဲလို့ပြောတာနော်။ကဲ apply လုပ်ကြည့်အောင်လောဘဖြစ်တယ်ဆိုတာလောဘဖြစ်တယ်ပစ္စည်းတစ်ခုကိုလိုချင်တဲ့လောဘစိတ်ဖြစ်တယ်အဲ့ဒီလောဘဆိုတဲ့ဘောလေးပေါ်လာနေတာဒီပါရိတွေးနေတဲ့စဉ်းစားကြည့်။လူရှင်နဲ့စိတ်နဲ့လည်းတွေးနေဦးလား။မင်းပါဗျာ။အ
အဲ့ဒီလိုချင်တဲ့အတွေးတွေဆိုတာလောဘနဲ့ရှင်းနေတဲ့စိတ်တွေဖြစ်ကြတယ်လို့လိုချင်တဲ့အတွေးတွေဒီလိုရှိနေတယ်ဟုတ်ကဲ့လောဘတွေရှိနေတဲ့အတွေးတွေတွေးနေလိုက်တယ်ပြီးတော့စကားကပြောလိုက်တာနဲ့တကယ်တည်းလိုချင်ကြောင်းမပြောလိုက်သူကစားကပြောအဲ့တော့ပြောလိုက်တဲ့အတန်ကြီးစိတ်ကကောင်းမိုင်းမိုးမက်တာ ပြောရတဲ့အတန်လေးကဒါကြောင့်ထွက်လာတယ်ဆိုရင်ဟောဒီလိုချင်တဲ့စိတ်ကနေချုပ်လို့လိုက်တာအဲ့ဒီအတန်လေးအဲ့ဒီအတန်လေးလည်းပဲသူကဆက်လက်ပြီးတော့ရှိနေမှာလူလိုချင်တဲ့စိတ်မကုန်သေးတဲ့များလိုချင်ကြောင်းသူပြောနေတယ်ပြောတယ်အဲ့ဒါကလူတရားကိုသင်ပြီးဖြစ်နေတယ်အဲသူလှုပ်လှုပ်ရှားတာသွားလာတာတွေကတော့ဒီလိုချင်မှုနဲ့ပတ်သက်တာမဖြစ်ဘူးလားဖြစ်တယ်ဩလောဘလေးရှိနေတယ်များလောဘနဲ့ပတ်သက်တ
ငါဘာကိုအခြေပြုပြီးတော့သွားလာလုပ်လိုက်လှူရှားနေနေတယ်။ဟောဒါယုတ်ရားလို့ဖြစ်နေတယ်။ပြောဆိုရရဲ့သွားလာလုပ်တိုင်းနေတာယုတ်ရားလို့ဖြစ်တယ်။ဟုတ်ကဲ့ကဲလူရင်းနေစိတ်ကုန်ပါပြီ။ကျောင်းကမရှိတော့ဘူးဆိုတဲ့အတူအဲ့ဒီအတွေ့လည်းမတွေ့တော့ဘူး။အဲ့ဒီအပြောလည်းမပြောတော့ဘူး။အဲ့ဒီအလုပ်လည်းမလုပ်တော့ဘူး။ဘယ်လိုဆိုလို့နော်။အဲ့ဒီလူတွေဒေါသဆိုတော့ဖြင်းရှားတယ်လူတွေမှာ။စိတ်ဆိုးနေတဲ့အချိန်ကြီး။စိတ်ဆိုးနေလို့ရှိရင်ဒီတွေးနေပါလေတွေး။မချိန်တတ်တာတွေလည်းတွေးနေ။ဒေါသဖြစ်စရာတွေတွေးနေ။အဲ့ဒါကဒီလိုနေပြီးတော့ဒီအတွင်းကိုဆက်လက်ရှင်းသင်စေရလို့ဘောဓဆိုတဲ့ဟိတ်တရားနေပြီးတော့ဟိတ်သတိနဲ့ယေရှုပြုပြီးလို့ဖြစ်တာဟိတ်သတိနဲ့သူကဆက်ဖို့လို့ဘယ်လိုဆက်ဖို့လို့လဲဆိုရင်ကြည့်အမြင့်ကနေပြီးတော့ယေရှုယေရှုကိုဆုတ်ပြီးတော့တင်ပေးနေဒီအတွက်ကြောင့်ဒီလိုမျိုးအသီးရေအရွက်တွေအပွက်တွေရှင်းသင်နေတာလေအဲ့ဒါလိုပဲဟောဒီတော့ကဘောဓအမြင့်အဲ့ဒီအမျက်ရှိနေသေးတဲ့ကတော့မကျေနပ်တဲ့အတွေ့အကြုံတွေတွေ့နေတယ်။အဲ့ဒါမကျေနပ်တဲ့စိတ်တွေပေါ်တာ။ဒါတဏ္ဍာရိကံနဲ့စတာ။ဟိတတဏ္ဍာရိကံနဲ့စတာမှာပါမယ်။အဲ့ဒီမကျေနပ်တဲ့အတွေ့ကြောင့်လို့လည်းမကဘူး။ဥပ္ပယမဲဆိုရင်တက်တက်ခေါက်ခေါက်ဖြစ်နေတာ။ဟုတ်။အဲ့ဒီတက်ခေါက်ဆိုတဲ့အတ္တငါတာစိတ်တစားလေးပဲ။နော်။အဲ့ဒီအတ္တကိုယူအားထုတ်လုပ်တာတော့အကျဉ်းသားတဲ့ဒေါသကနေပြီးတော့ဒီစိတ်တွေကထောက်လို့လိုက်တာဟုတ်ကဲ့မှန်ပါဘူး။အော်မကျဉ်းသားတဲ့အတွေ့အကြုံတွေမကျဉ်းသားတဲ့အပြောတွေလည်းပြောနေတယ်အတ္တမဏ္ဍီလည်းတွေ့နေတယ်။ဟောနောက်ဆုံးကြတော့ဒီမကျဉ်းသားတဲ့အလုပ်ဒေါသရှိနေပြီဆိုရင်လူကလေခြေထောက်တွေပဲဆောင်းအောင်နေသွားတယ်။ခြေထောက်တွေပဲဆောင်းပိတ်ခြင်းပိတ်တာပစ္စည်းတွေပဲတာမန်ချတာမဟုတ်ဘူးတွတ်ချလိုက်တာဟုတ်ကဲ့မှန်ပါဘူး။ဒေါသဖြစ်လာတဲ့အမူအရာတစ်ခုကချမ်းသာတယ်စိတ်ကြည်သွားရတာအဲ့ဒါတော့မဟုတ်တော့ဘူးစိတ်ကြည်သွားတာတဲ့တိုင်နဲ့ခြေတတ်တဲ့အတွေ့အကြုံအဲငါလူတွေတခါတည်းအတွေ့ကြီးရကောင်းတယ်နော်စိတ်ဆုံးနေတဲ့အချိန်မှာဆိုလို့ရှိရင်အိုးပြောင်းနေပြောင်းရက်ရလာလို့နှက်ရလာလို့စိတ်လေးနဲ့ကြည်သွားတော့ဆွေးကြီးတဲ့ခန်းကြီးရဲ့ဖြစ်ပေါ်အဲ့လိုဖြစ်တာအရင်တော့ဆွေးကြီးတဲ့ခန်းကြီးရောမဖြစ်ဘူးဗတိဟဲလို့ဆယ်မလားရရလားနဲ့မလားအော်ဒေါသတွေနဲ့ခြေသွားရင် I'm so sorry လောက်လာနော် I apologize အဲ so sorry ဖြစ်ကုန်တာဒီဒေါသရှိပြီးခဏငါ apologize လုပ်တယ်လို့ဒီလိုဖြစ်တာအဲ့ဒါကိုမြတ်စွာဘုရားအေတုတ္တိလို့ပြောတာအေတုတ္တိလို့ပြောအေတုတ္တိဆိုတာဒါပြောတာဒါအဲ့ဒါဆိုရင်အန္တရာယ်ကင်းဖို့ရပါလားဒီလိုအဲ့ဒီအတိုင်းနဲ့တော့ခုနကပြောကြည့်လို့ဖြစ်နိုင်တယ်ဟုတ်ကဲ့အဲ့တော့အရေးကြီးတာကတော့ကိုယ့်ကိုယ်ကငါမချင်တဲ့အတွေ့အကြုံဘာလို့တွေးနေလဲ။အော်ဒီရောဂါကြောင့်ငါဒီရောဂါပြင်ပဖြစ်တယ်ဆိုတော့အတွေ့အကြုံရတယ်။ငါဘာလို့မချင်တဲ့အတွေ့အကြုံတွေးနေလဲ။ငါဘာလို့တယောက်တည်းတတ်ခေါက်နေလဲ။တတ်ခေါက်နေ။ငါဘာလို့ကျန်တဲ့ဌာနနေလောက်နေလဲ။ဆိုလို့ရှိရင်အော်ငါကတော့ရောဂါရှိတယ်ဒီတော့ကလေဖြောင်းလိုက်တာနဲ့တကယ်နဲ့ခုနကလေမလာတော့ပုံမသွားပြောလဲရင်ကြီးသွားပြီသွားလာလည်းရင်သာသွားပြီဘောဓမရှိလို့ရှင်ခုနကပေါ်လိုက်တော့မရှိတော့ဟုတ်ကဲ့အဲ့ဒီသဘောကိုပြောတာဒါဟိတုပစ္စည်းပဲအဲ့တော့အစားဝင်လာတာလေ
ဒါကငြိမ်းသွားတဲ့အခါဒေါသကြီးငြိမ်းသွားတယ်ဆိုတော့သူကသူ့အလိုတရားငြိမ်းရမှာမဟုတ်ဘူး။ဘာဝင်လာတာငြိမ်းရလို့အာရောဒါကပြင်းပြေးလိုက်တယ်။ကျုပ်ပေါ်မှာသူကနားလည်သွားပြီးတော့ဟောအကျိုးလိုလာတဲ့စိတ်ကလေးဝင်လာတယ်။ဘာလို့မိတာမှားတယ်အဲ့ကြောင့်ဖြစ်တယ်။ဒါပြောမိတာလေကြုံသွားလို့လားစဉ်းစား။ဟုတ်ကဲ့အာရောဒါကြီးဝင်လာရင်အဲ့ဒီကိုစဉ်းစား။ဒေါသဝင်နေတဲ့အခါတော့အိုးလဲတော်လဲသေးတယ်ပြောမယ်ဆိုဆဲတယ်အာဘယာပြောမယ်အဲ့ဒီဒေါသလေးလည်းပြတ်သွားပြီတော့အာရောဒသဘောလေးမိတ္တသဘောလေးလည်းဝင်လာနိုင်ရောခဏဖြစ်သွားကြတယ်။ဟောဒေါသပြောက်သွားတော့သူရောက်လာအာရောဒပြောက်ရောက်လာကြတယ်နော်။ဒေါသပြောက်သွားပြန်လို့ရင်ခဏအာရောဒရောက်လာကြတယ်။အာရောဒရောက်လာတဲ့အခါကျပါပြီတော့လူရမယ်တားရမယ်ဘုရင်ကိုကြီးမေးရမယ်ဆိုတဲ့အတွေ့အကြုံလာပြီးပုပ္ပစီကိုဆုံးလို့ချက်တယ်ကြည့်ခြင်းနဲ့ဝေးခြင်းနဲ့ဆိုတော့အတို့အတွေးတွေတွေးလာတယ်ဟုတ်လားကြည်တွေးတွေးတွေးလာတယ်ပြောလာတယ်ဆိုလာတယ်လုပ်တိုင်းလာတယ်ဟောအလိုဘဝင်လာလို့ရှိတယ်လောဘဝင်လာရင်အဲ့ဒီတွေးတွေကိုပြောက်ပုံညာတော့ဒီပဲမောဟဝင်လာရင်ဘယ်လိုဖြစ်မောဟဝင်လာလို့ရှိရင်တန်တရားတွေဖြစ်လာဟောပဋ္ဌာန်းဆိုဗျာဟောတာဟုတ်ကဲ့လူပြောနိုင်ပါတော့လည်းလက်တော်တော်မှန်တယ်ခံမောတာတော့ဟုတ်ဒါရွတ်နေလို့ကုလို့ရတာဟုတ်ကဲ့အတွေးတွေဝင်လာပြီးတန်တရားတွေဖြစ်လာဓမ္မောဟဝင်လာစိတ်တွေကပฏิနေမှုတွေပါလာတယ်ဟောဘောဟဓုစိတ်တွေဖြစ်တယ်ဟောဘောဟရှိနေအဲ့ဒီအတွေးတွေဝင်နေမှာပဲဒါကမောဟကနေပြီးတော့ဖြစ်သူကနေပြီးတော့ထောက်လုပ်နေတာနော်ဘောဟာထုတ်လို့နေပြီးပြောင်းသွားတယ်ရယ်ဝင်လာတယ်ဟိုမငြိမ့်တဲ့အတွေ့အကြုံတွေလာတယ်မယုံကြည်တဲ့အတွေ့အကြုံတွေဝင်လာတယ်ဟောဘောဟာနေအဲ့လိုမဟုတ်ဘဲနဲ့ဒီနေ့ခြားခြားအသိဉာဏ်နဲ့စဉ်းစားစဉ်းစားတတ်တာကဉာဏ်ရလာပြီဆိုရင်ခုနကဟောတန်တရားဆိုတဲ့အတွေ့အကြုံမလာတော့ဘူးတန်တရားဆိုတဲ့အတွေ့အကြုံမလာတော့ဘူးစိတ်ကြံတဲ့နေရာမရှိတော့ဘူးအဘောဟာဆိုတဲ့ဉာဏ်ရလာတဲ့အခါကျတော့ဒါလည်းကြောက်တယ်အဲ့ဒါကိုပြောလို့လားသိဒိပ္ပစီဆိုတာဒီလေးလေးကိုဆုံးလို့ပါလေ။လောဘတွေဒေါသတွေမောဟတွေဆိုတဲ့ဒီအကြောင်းတရားတွေခိတ်တရားတွေမိမိတို့တဏ္ဍာမှာရှိနေလေးတဲ့များအတွေ့တွေလည်းဆက်ပြီးတော့ဖြစ်နေမယ်ပြောမှုဆိုမှုတွေလောက်တိုင်းမှုတွေလည်းဆက်ပြီးတော့ဖြစ်နေတယ်ဒါကိုဘယ်လိုမှနေပြီးတော့ဖြစ်ပေါ်စေတာလို့ဆိုရင်လောဘဒေါသမောဟဆိုတဲ့ဒီခိတ်တရားတွေကလည်းဒီဆရာအယုဒရားတွေရှင်းတမ်းလေအောင်ဆက်လက်ဖြစ်နေအောင်လုပ်နေတာတို့ဒါကိုဒီဒီတတိကိုခေါ်ပါလေအဲ့ဒါကိုမြတ်စွာဘုရားကဟောနော်ဧတုဧတုသံယမကာဏံဓမ္မနံတံဘုဒ္ဓံနေသဗ္ဗံနေတုပိစေနပိစယောဧတုသောဘဒောတံမောဟံဘောဝရဒောတအမောဟံဆိုရဲဟိတ်သောပါတရားတိဧတုတံယေကာဏံသို့ဝိ၆ပါးနှင့်ရှင်ပြီးတော့ဖြစ်ပေါ်လာတဲ့စိတ်စေတ္တိတရားတို့အား၎င်းတဏ္ဍဝုဒ္ဓံသို့ဟိတ်နှင့်ဟိတ်နှင့်ရှင်တဲ့စိတ်တရားတို့ရဲ့စိတ်တရားတို့အကြောင်းပြုပြီးတော့ဖြစ်ပေါ်လာတဲ့ဥပါဒေစာယုတရားတို့အား၎င်းဒေတုပစ္စေနာဟေတုတတိဖြင့်ပစ္စေယောဥပါဒါယောကျေစုယူရသည်ဟောသည့်ရှင်စေတ္တိဖြစ်ပါမည်တော့ဤဤဤဤသောကဝါရှိဘုံတော်နဲ့ခြင်းရှင်တော်ပြတရားသည်အဝါစာကောင်းသောမသိဟောကြားတော်မူခဲ့ပါပေသတည်းအာမေနအာမေနအာမေနဒီဒီနေ့အပိုင်းစ်အခြားမြတ်ဒေသနာဆက်ပြီးဆုံးပါပြီ။နောက်ရက်မှာဆက်ပြီးတော့အခြားပစ္စည်းတွေနဲ့ဘယ်လိုဆက်လွယ်ပြီးတော့ဖြစ်ပေါ်လဲဆိုတာကိုဆက်ပြီးတော့ဟောပေးပါမယ်။အဲ့ဒါမြန်မာစိတ်ကလည်းဘယ်လိုလဲပြည်တော်ကဘုရားမြတ်စွာဘုရားတော်ကလည်းပဋ္ဌာန်းတရားတော်ကြီးကိုနိုင်မသာပြီးတော့ဒီလိုပုံကဒေသခံတဲ့ကျောင်းရအစ်စ်မှန်လေးကိုသူ့ပြီးတော့အကြောင်းပြန်အကျိုးပြန်နေကိုရရှိပြီးတဲ့အခါမှာဘုရားမြတ်စွာဘုရားတော်ကြီးကအကြောင်းပြရတဲ့အင်းရဖြစ်တဲ့နိဗ္ဗာန်ဆန္ဒကိုကိုယ်စီကိုယ်ငါမျက်မှောက်ပြနိုင်ကြပါစေ။သတ္တဝါများစွာသတ္တဝါများစွာဝိယံကွာဝိယံကွာသံဃာကြပါစေသံဃာကြပါစေသတ္တဝါများစွာသတ္တဝါများစွာဝိယံကွာဝိယံကွာ
Vidhāyīcāṁ Vidhāyīcāṁ Vāpśāṁ Vāpśāṁ Vidhāyīcāṁ Vāpśāṁ Vidhāyīcāṁ Vāpśāṁ Vāpśāṁ